အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဥရောပ Champion League ပြိုင်ပွဲကြီးရဲ့အုပ်စုအဆင့်ပွဲစဉ်တွေအားလုံးပြီးဆုံးသွားပြီဖြစ်ပါတယ် Champion League ပြိုင်ပွဲရဲ့အုပ်စုအဆင့်ပွဲစဉ်တွေပြီးသွားတဲ့အချိန်မှာနောက်တစ်ဆင့်ကိုတက်လာတဲ့အသင်းတွေထဲမှာကျွန်တော်တို့ Spain La Liga က5သင်းကနေ4သင်းထိတက်လာခဲ့တယ်ဒီချိန်ထဲမှာပဲ Bundesliga က Italy နဲ့အတူ3သင်းစီတက်နိုင်ခဲ့ပြီးတော့လက်ရှိ Champion Manchester City ပါဝင်တဲ့ England Premier League က2သင်းပဲတက်ရောက်နိုင်ခဲ့တယ်ဒီချိန်ထဲမှာပဲပြင်သစ်တို့ Denmark တို့ Portuguese နဲ့ Netherlands တို့က1သင်းစီနဲ့ရုံးထွက်16သင်းတက်ရောက်တဲ့အသင်းတွေထွက်ပေါ်လာခဲ့ပြီဖြစ်တယ်ဆိုတော့အုပ်စုတွင်းမှာ6ပွဲစလုံးအနိုင်ရရှိတဲ့အသင်းကနှစ်သင်းရှိတယ်အဲ့ဒါကတော့ Real Madrid အသင်းနဲ့လက်ရှိ Champion Manchester City အသင်းပါဒီနှစ်သင်းလုံးက Champions League ပြိုင်ပွဲရဲ့အမြင့်ဆုံးစုချင်းငွေကိုရရှိခဲ့ကြပါတယ်အုပ်စုပွဲစဉ်အတွင်းမှာကျွန်တော်တို့အုပ်စုအတွင်းကိုစပြီးတော့ပါဝင်ခွင့်ရတာနဲ့ Euro 15.6 တန်းရရှိတယ်ဒါကအုပ်စုကစားတဲ့အသင်းတွေအကုန်ရတာဖြစ်တယ်။အဲ့ထဲမှာမှ Real Madrid နဲ့ Manchester City ကအုပ်စုပွဲစဉ်တွေရဲ့အပူ bonus ပါထက်ရတယ်။အဲ့ဒါကဘာလဲဆိုတော့အုပ်စုပွဲထဲမှာပွဲစဉ်တစ်ပွဲနိုင်တိုင်း Euro 2.8 တန်းရပြီးတော့တည်ကြရင် Euro 6သိန်းရတယ်။ဆိုတော့ Real Madrid နဲ့ Manchester City ကအုပ်စုပွဲတိုင်းကိုအနိုင်ရတဲ့အတွက်အုပ်စုပွဲတွင်ကအနိုင်ရတဲ့စုချင်းငွေ 16.8 တန်းရရှိလို့ရှုံးထွက်အဆင့်ကိုတက်ရောက်နိုင်ခဲ့တဲ့အတွက်နောက်ထပ်အပူ 9.6 တန်းရတယ်ဆိုတော့ Real Madrid အသင်းက Manchester City နဲ့အတူဥရောပဘောလုံးဖွဲ့ချုပ် UEFA ကပေးအပ်တဲ့အခုစုချင်းငွေကနေ Euro 42တန်းတိဝင်ဝင်ရတယ်ဆိုတော့ပြောချင်တာက15တန်းနဲ့9တန်းနဲ့24တန်းတော့လူတိုင်းရတယ်ဗျာဘာလို့ဆိုဒါကအုပ်စုကနေရှုံးထွက်ကိုတက်လို့ဒါပေမဲ့တပွဲနိုင်ရင်2.8 တန်းပေးတာနောက်6ပွဲသလုံးနိုင်တဲ့အခါမှာထည့်ပေါင်းပေးတဲ့ bonus လေးပါတာပေါ့လေဆိုတော့ဒီနေရာမှာ Manchester City ကအုပ်စု6ပွဲသလုံးနိုင်ခဲ့တဲ့အသလိုပြီးခဲ့နှစ်ကနိုင်ခဲ့ပွဲအပါအဝင်စုစုပေါင်း Champion League မှာ10ပွဲဆက်တိုက်နိုင်တဲ့ပထမဆုံးအင်္ဂလိပ်ကလပ်အသင်းဖြစ်တယ်ဆိုတော့အင်္ဂလိပ်ကလပ်အသင်းတွေကဒီလိုမျိုး10ပွဲဆက်တိုက်နိုင်တာမရှိခဲ့ပေမဲ့ Manchester City ကဒီနှစ် Champion League ရဲ့အုပ်စု6ပွဲရဲ့ပြီးခဲ့နှစ်က2ပွဲအပါအဝင်ကျွန်တော်မှတ်မှတ်ရရပြီးခဲ့နှစ်က Real Madrid ကိုဒုတိယအကျော်အိမ်ခွေမှာ League ကိုပြတ်ရဲ့ Champion League Final Inter Milan ကိုတခုခုမရှိနဲ့နိုင်ခဲ့တဲ့အတွက်အဲ့2ပွဲအပါအဝင် Total 10ပွဲရှိခဲ့တဲ့အဲ့10ပွဲက Man City ကို10ပွဲဆက်တိုက်နဲ့ပထမဆုံးအင်္ဂလိပ်ကလပ်ဖြစ်နိုင်ပွဲအများဆုံးရတဲ့အသင်းဖြစ်မှတ်တမ်းဝင်လာလဲဖြစ်တယ်။ဒီနေရာမှာ Manchester City ရဲ့အင်္ဂလန်အသင်းပေါ်တွေဖြစ်ကြတဲ့ Man United, Newcastle နဲ့ Arsenal တို့မှာ City နဲ့အတူ Arsenal သာတက်ရောက်ခဲ့တယ်။ဒီနေရာမှာ Manchester United အသင်းနဲ့တစ်ဖက်က Newcastle အသင်းတွေကအင်္ဂလိပ်ကလပ်အသင်းတစ်ပိုင်းမှာ Champions League မှာအုပ်စုနောက်ဆုံးနဲ့ပထမဆုံးချီထွက်ရတဲ့အသင်းတွေဖြစ်မှတ်တမ်းဝင်နေ။ဆိုတော့ဒီနှစ်သင်းကပုံမှန်အားဖြင့်တော့အနည်းဆုံးကတစ်ခုမဟုတ်တစ်ခုလုံးပြနိုင်တယ်။ Newcastle United နဲ့ Man United ကအုပ်စုတွင်မှာဒီလိုမျိုးအုပ်စုဘိတ်ရခဲ့တဲ့အတွက်သူတို့ကတကယ်ကိုဆူဆူဝါဖြစ်ခဲ့တယ်။အရင်တုန်းကဒီလိုမျိုးဖြစ်ခဲ့တယ်။အဲ့ဒါက Blackburn က1996မှာတခါဖြစ်တယ် Manchester United ကတော့2005မှာအုပ်စုနောက်ဆုံးနဲ့တခါဖြစ်ပြီးတော့ Man City က2011-12မှာတခါဖြစ်တယ်ဒါပေမဲ့သူတို့ကအရင်တုန်းကဖြစ်တာကတသိန်းစီပဲဖြစ်တာဒါပေမဲ့ဒီတစ်ချိန်မှာနှစ်သိန်းလုံးဖြစ်တာကဒါတမိုင်းတစ်လျှောက်မှာပထမဆုံးအကြိမ်ဖြစ်တယ် Man United ကအုပ်စုတွင်မှာ2015ခုထိရှိခဲ့တယ်အဲ့15ခုဟာအင်္ဂလိပ်ကလပ်သင်းတွေရဲ့ဥရောပပြိုင်ပွဲတစ်လျှောက်ဂိုးအများဆုံးပေးရတဲ့အသင်းဖြစ်လဲမှတ်တမ်းဝင်ခဲ့တာဖြစ်တယ်ဒီနေရာမှာManchester United ကိုကျော်ပြီးတော့ Galatasaray ကိုပါကျော်ပြီးအုပ်စုဒုတိယရတဲ့ Copenhagen က Champions League ပြိုင်ပွဲရဲ့ရှုံးထွက်အဆင့်ကို13နှစ်တွင်ပထမဆုံးချီတက်ရောက်နိုင်ခဲ့တယ်။အဲ့နောက်ဆက်တွဲအနေနဲ့ Copenhagen အသင်းက Galatasaray ကိုတကူကူရှိနေအနိုင်ရတဲ့ပွဲအပြီးမှာ Queen တဲမှာရှိတဲ့ပြည်သက်တဲ့အားလုံးကိုအခမဲ့ဘီယာတိုက်ခွင့်ပြုခဲ့ပြီးတော့ပွဲအပြီးမှာကြီးညာခဲ့ပြီးတော့ပြည်သက်တဲ့အားလုံးကိုအခမဲ့ဘီဟာလက်ဆောင်အဖြစ်တိုက်ခဲ့တယ်ဆိုပြီးတော့သူတို့ဘက်ကကြေညာခဲ့တယ်ဒီနေရာမှာအခုလောလောဆယ်မှာတော့လက်ရှိအနေထားအရ Champions League ပြိုင်ပွဲနဲ့ပတ်သက်လို့ပေါ့လေတကယ်ကိုစိတ်ဝင်စားစရာအများကြီးတယ်မှာတစ်ဖက်ကတော့နာမည်ကျော်ကန်တွင်နောက်ခံလူဟောင်း Sergio Ramos က Sevilla အတွက်အုပ်စုနောက်ဆုံးပွဲ Lens နဲ့ပွဲမှာဂိုးသွင်းနိုင်ခဲ့တယ် Ramos ကအဲ့ဂိုးသွင်းနိုင်ခဲ့တဲ့အတွက် Champions League ပြိုင်ပွဲသမိုင်းတစ်လျှောက်ဂိုးအများဆုံးသွင်းတဲ့
Now can loop him, Madame Mare. And you know, got go me also twin day to appear such a Ramos car, Pudu, Yeti, K. Bude, and I got all Ramos K. Spain, them or Pete, Jarre Piki, eh? Roberto Carlos, Bolly Remedwin, a Brazil, now can loo how Roberto Carlos, Thruniaka, such a goosey, Pipido, Ramos car, Lansma, Gubernati, can doing get be now second a cone, Sanchi, did not get up today. Remedwin, now can loo how Pedro, Leshi, Porto, yet a thing else on Pete. Now can Lu Pepe ga Chemieli Tamai Ma at that Jizo go to Pi Matan Wimare at that Lise ne Japan Neya goze ti shide Pepe ga Chemieli Tamai Ma at that Jizo go to ne to Pi Matan Wingera Pide Basuna de ye Lung exam of Lami Yamegado Fran Torres go Kuya or Panti Pupi located at Wa at that Sachaune ne Champion Lima Tamaso Jane Panti Mupulo de at that Angeso Kazama Pi Matan Winaba Lami Yameha Dini Champion Lima go to nine bido at that Angeso Kazama Ramaka a chas Sanji de Miaswale Yas. She get it. Basunago now so we ma jury time abe anayare Ryan Antropole Belgian Club Thinka through a patamaso pia ma nine we patamaso chi yashi kebido matante go wing it. Udenega Bafigaga also piotwa pimele Sasbago nine at which out through Europali wing it chema Bafiga thing yet Argentina Taumangzama Angle Di Maria ga Taunga Bogan Itaya can twing it. Di Maria ga Ipwega Pandimule look at Chamieli the Mai Masu Ye, those are Guji di Pantimulo Nagede Amyasonga Cristiano Ronaldo Pibido, Dio Massine Ronaldo Gu, Mibo Di Maria Ga Pantimu Leje, a set Leje ne, Sanjay Tingwe Yamaba. Did you have the Champion League Manikan and Matuniaga, Manika Dilu Chain, Knockout State Bima, Ele Halame Pipi, Tyson Mutiaga, and Nezo, Segune attack Twin Tari Chain? Did you have the Champion League model, Trujaja Twingo, Naguga, Kumiaso, Twin Dubole, Chabwema, Nagu, Twin Tari Examaga, Toyoshide, Ele Halan Ye, Rosman Huilene, Evaru Muratado Pibido, Railanga, Totwabido Muratane, Halanga now take a quay yan and bushide. Did Yama ask a year looking exama, Pacayu Sakaka, Chamiani Piawema, Liku, Panti, Petabido, Tugaro, Amyaso, Panti, Peta, Dupite. So did you have the Chamiani Piawema, Pusue, Amyaso, Juru, Tantiana City? Yashi Naima Pibido, Champion League Piaibuji, Fine Guro, Lame, Jolati and in the town of Salima, Eglanangan, Landamu, Machimba Mapide, Landamuga, Wimbley Quinjima, Jenonga, Uyopaye, Piaibu, Piaibu, Fine Kunajiti, Chimpa Gide, the town Satone, the town Sakuma, Nachin, Chimba Lu, Tongo Kuzan, Nemale, Champion League Fine, Chimba Kebubido, DJ Ha Wimbley Quintua. Shichi Miao Fine Gu Jimpa Gwen Yama Pibare Taga Uyopa Champion League Pyweye Gru State B Tuja Jedine Sewin Sasia Jowni Pidro Danila Ni Maro Uyopa Champion League Poisin Ye Show Twa Poisinigo May Night Yeser Twama Pibare Alo Jesu Dumare.